ကိုရိုက်ချင်တဲ့ဘက်ကကင်မရာဘောင်းကိုရိုက်ပြီးကိုရိုက်ချင်တယ်လို့ရိုက်ပြောချင်တယ်လို့ပြောပြီးအောင်မြင်လာတဲ့ဆိုရင်တော့အဲ့လူက follow တော့မသိတဲ့လူတွေက dialogue ဝင်ချပြီးတော့ကိုယ်ဆရာလောက်တဲ့လူတွေတော့မတန်ဘူးလို့ထင်တယ်ကိုကူကူတော့သိမှာပေါ့အဲ့လူကျွန်တော်နဲ့စုံမှုပါတယ်အဲ့မိန်းကလေးကကိုတော်ဆဲခံခြင်းဆဲခံခြင်းတလို့လို့ဖြစ်လာကိုတော်ဆဲခံခြင်းတလို့ဖြစ်ဖုန်းသူတို့တဲ့ပေါက်ခြင်းလို့လေသူတို့တအားအောင်မြင်နေတော့ကိုရီးယားအောင်မြင်လို့ကြိုးစားရဆဲဆဲစုနေပကားတော့ငါပြောပြမယ်ကိုတော်ဟိုကြိုးဖုန်းကြည့်တယ်လေဟယ်လိုတောက်ခေါ်ပြပါဦးဆိုတဲ့ကိရိယာကြိုးစားလာလေကရန်ကရန်ဆိုတဲ့ဖကစ်ပေါ်လာပါတအားအောင်မြင်တဲ့လူတွေတော့ရည်ချင်းလဲတိုက်ပြီးကံမောနော်ရှိဖို့ကကုသိုလ်ကံကောင်းလာတော့ဒီဘောမှာကုသိုလ်ကံကောင်းတယ်ကျွန်တော်တို့ရှိဖို့ကကုသိုလ်ကံနေခဲ့တော့ဟိုကျိုးဖုံးတို့တီးကားကြီးခေါမှုပေါ်စီးခဲ့ရတဲ့ခေတ်တို့တင်ခိုင်းနေတဲ့ရိုက်တာကမျက်နှာတည်းလဲစုပ်ပြရလို့တန်တယ်လို့ထင်လားဆိုတော့တန်တယ်ပဲပြောလိုက်ပါတန်တယ်ပဲပြောကိုနေရနဲ့ကိုရှောက်နေတဲ့အနုပညာတော့ကိုတန်တယ်အပြင်ကျွန်တော်နေရနဲ့ထွက်ပြီးအပြင်းကြီးတော့မတန်ပေးဆက်ထားတာလည်းမတန်သူတို့ဘာမှမသိပဲနဲ့ပြောရရင်တော့ဗျာစကားပြောတော့တော့ flow နဲ့ပြောရရင် flow ကနေမျက်ရှိအောင်ဘယ်ညာရှိတော့ဘယ်တန်ညာတန်ရှိတော့ flow တော့မသိတဲ့လူတွေက dialogue ဝင်ချပြီးတော့ကိုယ်ဆရာလောက်တဲ့လူတွေတော့မတန်ဘူးလို့ထင်တယ်ကိုကူကူတော့သိမှာပေါ့အဲ့လူကျွန်တော်နဲ့စုံမှုပါတယ်အဲ့မိန်းကလေးက comic ကကြတော့ကျွန်တော်တို့ comic ရဲ့သဘောတရားကိုနားလဲတယ်ဗျာဟာသရဲ့သဘောတရားကိုနားလဲဟာသဆိုအချိုးအစစ်ရှိမှဂွေရှိမှဒေါင်ရှိမှရည်ရတာဗျာလေ flow နေနာတက်တာအမြင့်ဟိုအတက်ကြနေမြင့်ရှိမှရည်ရတာအဲ့တော့ဒီတိုင်းပြောတိုင်းရည်ရတယ်ထင်တဲ့လူပေါ့သူပြောတဲ့အတိုင်းရည်နေရမယ်ထင်တာပေါ့အဲ့ဒါမဟုတ်ဘူးလေအဲ့ဒါအနုပညာကိုသေးသေးလေးပဲသိထားအနုပညာကိုထက်ထက်ဝင်ဝင်လုပ်ကြည့်ပါအဲ့ဒါလေးပဲသိစေကိုရိုက်ချင်တဲ့ဘက်ကကင်မရာဘောင်းကိုရိုက်ပြီးကိုရိုက်ချင်တယ်လို့ရိုက်ပြောချင်တယ်လို့ပြောပြီးအောင်မြင်လာတယ်ဆိုရင်တော့အဲ့လူကထင်မအောင်ကျွန်တော်အမြဲကြိုးစားစေပဲကျွန်တော်ဆရာပြောသလိုပေါ့ကျွန်တော်ဆရာကလည်းပြောသလိုကျွန်တော်တို့ကဆရာကိုအဖေလိုလဲချက်တယ်ဆရာလိုလဲချက်တယ်အကူလိုလဲချက်တယ်အကူကအမြဲပြောတယ်ကိုဘယ်နေရာရောက်နေပြီဆိုတာတွေ့တာပေါ့အမြဲကြိုးစားနေရမှာအမြဲ update လုပ်နေရမှာကျွန်တော်တို့ကအမြဲကြိုးစားစေပဲကိုဘယ်နေရာရောက်မှမသိဘူးသူများလာမေးလဲဘယ်နေရာရောက်လဲမသိဘူးကိုဒီတိုင်းလေးပဲကြိုးစားနေတော့မယ်တစ်တစ်တီပေါ်လာရင်လည်းတစ်တစ်တီလုံနေဦးမှာပဲဟိုကိုထပ်ကြိုးစားမယ်နေရာဆိုရင်လည်းကြိုးစားပြီးအားဆိုင်ပြီးကြိုးစားနေတော့မယ်ကြာရနေရာကြာရဇာယုတ်ကတော့အကုန်တည်ဆောက်နေဟာသားဆိုလေဟာသားတရုပ်ဆောင်တယ်ဟာသားနေရာကောမက်လောက်ရမယ်နေရာဆိုလေကောမက်နဲ့တူတူတန်တန်လုံးမယ်ဟိုဗန်လောက်ရမယ်ဆိုလေခြားတယ်ကျွန်တော်လုံးတယ်ဒါဒီနေရာမှာရောက်ဒီစင်းကတော့မင်းကဒီကားမှာတော့ဇိုးပဲဆိုရင်အဲဇိုးစိတ်ကိုသွင်းထားလိုက်တယ်ဇိုးပဲသိနေတယ်နုပညာရေးစည်းကြောင်းကိုသုံးသက်ပါဆိုတော့အမေပြောတဲ့စကားပြန်ပြောအောင်ပါပဲအနုပညာတဝန်းခွေးတွေဖြစ်ဖြစ်အနုပညာသမားကအနုပညာအရေးကြီးတယ်တဲ့อนุปัญญาตมะสิสิရှိရဲ့อนุปัญญาตะวันกวยရှိရဲ့อนุปัญญาตะวันกวยဆိုတော့အောင်မြင်နေတာဘာဖြစ်ဖြစ်အောင်မြင်နေတာဘလို့ဖြစ်ဖြစ်အောင်မြင်နေတာကျွန်တော်တို့ကြအောင်မြင်နေတဲ့အနစ်နာမခံညုံပေါ့ဟိုခဏလေးလုံရင်လည်းခဏလေးအောင်မြင်သွားကျင်တာအော်တကယ်တကယ်อนุปัญญาตมะအလုတ်ကပေးဆက်တာတွေအများကြီးပဲရင်းနှီးတာတွေအများကြီးပဲအချိန်တွေရှိတယ်လူတွေရှိတယ်ခံစားချက်တွေရှိရဲ့အဲ့လိုပေးဆက်ထားတဲ့လူတွေကြတော့အခုကျွန်တော်တို့လုပ်နေတဲ့အနုပညာကျွန်တော်တို့ကမီယိုဖလာအနုပညာမိသားစုလိုက်လုပ်တဲ့အနုပညာအနုပညာစစ်စစ်နဲ့လုပ်လာရည်ရင်နဲ့လုပ်လာအနုပညာတဝန်းခွဲတော့မဟုတ်အတဝန်းခွဲသမားတွေကတကယ်တကယ်အလုပ် on scene ပေါ်ရောက်ရင်အဲ့ဒါအနုပညာတဝန်းခွဲလားအစ်စ်လားဟိုတက်သည့်နားလေတဲ့ပညာရှင်တွေဒရိုက်တာတွေဟောကဆုံးဖြတ်သွားပါလိမ့်မယ်အရင်နေပြင်းနေလို့နော်ตาทวยไม่ได้ไม่อยากเลยอุ้มแต่ทวยจ้อดิเป็ดกုံเลยมั้ยลูกเต้กုံมาซุโลပြောတာပါလို့ตาอีบวยไม่อยู่จะว่าเนี่ยနောက်ဆုံးนี่เนี่ยก็อารมณ์คุฉิ่งกาลาอีมาเราတို့ลงเนี่ยอ่ะอัตถชุคนนี่ยောက်อ๋องธรรมิสาคนนี่ยောက်อ๋องอนุปัญญาเล็กๆเนี่ยกูตีตะหลอกตัดตะหลอกนี่เนี่ยพันนี้นี่บาเลยอะတော့ฉิดะปี้แต่จีอ่ะเราတို့อ้าไปบ่าวธรรมิจุยบ่าวยาเจซุธรรมา